မင်္ဂလာမနက်ခင်ပါရှင်။နေပြည်တော်မိုးလေဝသနဲ့ဇလာဗီတာညွှန်ကြားမှုဦးစီးဌာနမှ2023ခုနှစ်နိုဝင်ဘာလ5ရက်နေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့မနက်6နာရီခွဲချိန်တိုင်းထွာရရှိခဲ့တဲ့အနည်းဆုံးပူချိန်များမှာနေပြည်တော်မှာ24ဒီဂရီဆက်စီယံ85ဒီဂရီဖာရန်ဟိုက်ရန်ကုန်မြို့မှာ25ဒီဂရီဆက်စီယံ89ဒီဂရီဖာရန်ဟိုက်နဲ့မန္တလေးမြို့မှာ24ဒီဂရီဆက်စီယံ85ဒီဂရီဖာရန်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့မနက်6နာရီခွဲအချိန်မိုးလေဝသကြိုတူမှာဖမ်းဝင်ရရှိတဲ့ပုံရဘင်္ဂလားပင်လယ်အရှေ့လယ်ပိုင်းမှာတိုင်နေငယ်ဖြစ်ထွန်းနေပြီးကပလီပင်လယ်ပြင်နဲ့ကျန်မင်္ဂလားပင်လယ်အော်တို့မှာတိုင်တင်တင်မှာတိုင်ထူထန်နေပါတယ်မြန်မာနိုင်ငံပေါ်မှာကတော့မြန်မာနိုင်ငံအရှေ့ပိုင်းဒေသတွေမှာတိုင်နေငယ်ဖြစ်ထွန်းနေပြီးကျန်ဒေသတွေမှာတိုင်တင်တင်မှာတိုင်ထူထန်နေရကိုတွေ့ရပါတယ်ဘင်္ဂလားပင်လယ်အချိန်ဒီမှာဘင်္ဂလားပင်လယ်အရှေ့မြောက်ပိုင်းမှာတိုင်နေငယ်ဖြစ်ထွန်းနေပြီးကပလီပင်လယ်ပြင်နဲ့ကျန်မင်္ဂလာပင်လယ်တို့မှာတိမ်တင်တင်မှာတိမ်ထူထန်နေပါတယ်။မြမပင်လယ်ပြင်မှာလိုင်းနိုင်ငံမှာတင်တင်ရှိပါမယ်။လိုင်းမြမမြမကံဝရံတလျှောက်နဲ့ကံလွန်ပင်လယ်ပြင်တို့မှာ၃ပေမှ၅ပေခန့်ရှိနိုင်ပါတယ်။ဒီကနေ့ညနေထိခန့်မှန်းချက်များအနေနဲ့ကတော့စကိုင်းတိုင်းဒေသကြီး၊မန္တလေးတိုင်းဒေသကြီး၊မကွေးတိုင်းဒေသကြီး၊နေပြည်တော်ပဲခူးတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊အေရော်ရီတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းနဲ့အရှေ့ပိုင်းတို့မှာတိမ်တင်တင်ဖြစ်ထွန်းပြီးကချင်ပြည်နယ်၊ချင်းပြည်နယ်၊ရခိုင်ပြည်နယ်၊ရှမ်းပြည်နယ်တောင်ပိုင်း၊ကယားပြည်နယ်၊ကရင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်ကြားမိုးထချုံရွာနိုင်ပါတယ်။နေပြည်တော်နဲ့နေတော်အတွက်ဒီကနေ့ညနေထိမိုးလေဝသအခြေအနေခန့်မှန်းကြမှာတိမ်တင်တင်ဖြစ်ထွန်းပါမယ်။အမြင့်ဆုံးမူချိန်မှာ34ဒီဂရီဆက်စီယံ63ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရှမ်းကုန်းမြို့နယ်အနီးတဝိုက်တွင်ဒီကနေ့ညနေတိမိုးလေဝသအခြေအနေခန့်မှန်းကြမှာလေတိမ်တင်တင်ဖြစ်ထွန်းပါမယ်အမြင့်ဆုံးပူချိန်မှာ34ဒီဂရီဆက်စီယံ63ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်မန္တလေးမြို့နယ်အနီးတဝိုက်တွင်ဒီကနေ့ညနေတိမိုးလေဝသအခြေအနေခန့်မှန်းကြမှာလေတိမ်တင်တင်ဖြစ်ထွန်းပါမယ်အမြင့်ဆုံးပူချိန်မှာ35ဒီဂရီဆက်စီယံ65ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်နောက်နေ့ရက်တွင်ခန့်မှန်းချက်အနေနဲ့ကတော့မြန်မာနိုင်ငံအထက်ပိုင်းဒေသများမှာညပူချိန်များအနည်းငယ်လျော့နေနိုင်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြကျမ်းမာချမ်းသာကြပါစေရှင်။